လူတယောက်ကိုဆုံးရှုံးစေတာကဆင်းရဲမှုမဟုတ်ဘူးပညာမရှိတာလည်းမဟုတ်ဘူးတကယ်အန်ဒီရဲ့အကြီးဆုံးကကိုတောင်မသိလိုက်တဲ့အတပါပဲဒီနေ့ပြောမယ့်စကားလေးက10မိနစ်လောက်အချိန်ပေးပြီးနားထောင်ကြည့်ပါစာတစ်ကြောင်းလောက်တော့သင်ရင်ထဲကိုရောက်သွားနိုင်ပါတယ်လူတယောက်ရဲ့ဘဝမှာအန်ဒီရဲ့အကြီးဆုံးအရာတွေတခုကအတ္တပါပဲအတ္တဆိုတာကိုယုံကြည်မှုမဟုတ်ပါဘူးကိုအမြင်တစ်ခုတည်းကိုသာအမှန်ထင်ပြီးတခြားသူတွေရဲ့ခံစားချက်ကိုမမြင်တော့တဲ့အခြေအနေကိုအတ္တလို့ခေါ်ပါတာငါမှန်တယ်ငါလောက်တာမှအကောင်းဆုံးငါအတွက်ပဲအရေးကြီးတယ်ဒီလိုအတွေးတွေတဖြည်းဖြည်းကြီးထွားလာတဲ့အခါကို့အနားမှာရှိခဲ့တဲ့လူတွေကတဖြည်းဖြည်းဝေးကွာသွားတတ်ပါတယ်လူတိုင်းမှာအတ္တတော့ရှိကြပါတယ်အတ္တကြီးလွန်းသွားတဲ့အခါကိုချင်းစာစိတ်ကတဖြည်းဖြည်းမှိန်ဖြော့လာတယ်ကိုချင်းစာစိတ်ပျောက်သွားတဲ့အခါလူသားဆန်မှုပါလျော့နေလာတယ်တစ်ချိန်ကလူတွေဟာတယောက်ကိုတယောက်အားပေးခဲ့ကြတယ်ဒီနေ့ခေတ်မှာတော့တယောက်ကိုတယောက်နာကျင်အောင်ပြောဆိုဖို့ကပိုလွယ်လာသလိုပဲပြဿနာကိုဖြေရှင်းဖို့ထက်ပြဿနာပိုကြီးလာအောင်လုပ်မိကြတယ်ခွင့်လွတ်နိုင်တဲ့နေရာမှာဒေါသကိုရွေးချယ်မိကြတယ်အသက်ကြီးလာလေအချိန်တွေကုန်ဆုံးလာလေနားလည်လာတာတခုရှိတယ်ဘသူမှဘသူကိုမပိုင်ဘူးဘယ်အရာမှလည်းတကယ်တမ်းမပိုင်ဘူးဒါကြောင့်ကိုယ်တန်ဖိုးကိုမမြင်တဲ့သူစီထက်ခါသွားပြီးတက်တည်ပြနေဖို့မလိုပါဘူးတခါတလေတယောက်တည်းငြိမ်ငြိမ်လေးနေရတဲ့အချိန်တွေကအရှုံးပေးတာမဟုတ်ပါဘူးကိုယ်နှလုံးသားကိုကိုယ်တိုင်ပြန်နားထောင်ဖို့အချိန်ပေးတာပါငါဘာတွေမှားခဲ့လဲငါဘာတွေပြင်သင့်တယ်လဲဆိုတာပြန်မေးကြည့်နိုင်တဲ့သူကတကယ်ကြီးမြတ်တဲ့သူပါဘဝမှာချီးမွမ်းခံရရင်နှိမ်ချတတ်ပါစေအမားလုပ်မိရင်ဝန်ခံရဲပါစေဘာကြောင့်လဲဆိုတော့အမားမလုပ်ဘူးတဲ့သူထက်အမားကိုဝန်ခံရဲတဲ့သူကပိုပြီးရှားပါတာနောက်ဆုံးမှာတော့ဘဝဆိုတာအနိုင်ယူဖို့မဟုတ်ဘူးတယောက်နဲ့တယောက်နားလည်ပေးတတ်ဖို့ဖြစ်ပါတယ်အတ္တကိုလျှော့နိုင်တဲ့သူဟာသူတစ်ပါးရဲ့လေးစားမှုကိုရတယ်လို့ကိုယ်စိတ်ရဲ့အေးချမ်းမှုလည်းရရှိတတ်ပါတယ်အတ္တကိုလျှော့ပါကိုချင်းစာစိတ်ကိုမြင့်ပါတစ်ဖက်တည်းမကြည့်ပဲနှစ်ဖက်လုံးကိုမြင်နိုင်အောင်ကြိုးစားပါအဲဒီနေ့ကစပြီးသင်ဘဝကပိုပြီးလှပလာပါလိမ့်မယ်ဒီနေ့သင်ဘဝကိုအဝေးဆုံးတွန်းပို့နေတဲ့အရာကတခြားလူတစ်ယောက်ရဲ့အမှားလားဒါမှမဟုတ်ကိုယ့်ရင်ထဲကမလျှော့နိုင်သေးတဲ့အတ္တလားအဖြေကိုသင်နှလုံးသားကပဲသိပါလိမ့်မယ်ဒီစကားလေးကိုသဘောကျရဲဆိုရင်သင်အမြင်ကို comment မှာမျှဝေပေးခဲ့ပါဦးအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးပါဗျကျေးဇူးပါဟုတ်ကဲ့ကျွန်တော်ကံကောင်းပါကံကောင်းစာပေမှာမေတ္တာဖြင့်မျှဝေပါသည်